Tottenham Hotspur တိုက်စစ်မှု ဆွန်ဟောင်းမြောင်တောင်ကိုရီးယားနိုင်ငံမှာ၃ပတ်ကြာစစ်မှုထမ်းပြီးနောက်အကောင်းဆုံးလေ့ကျင့်ဆုကိုရရှိခဲ့ပါတယ်။အသက်28နှစ်အရွယ်ရှိဆွန်ဟောင်းမြောင်စီးရီးလေ့ကျင့်သူ158ဦးနဲ့အကောင်းဆုံးလေ့ကျင့်ဆုကိုရရှိခဲ့သလိုတနက်ပြစ်လေ့ကျင့်ခန်းမှာလည်းအထူးကျွမ်းဆုံးဖြစ်ခဲ့ပါတယ်။ဆွန်ဟာကိုရိုနာဗိုင်းရပ်ပြန့်နှံ့မှုကြောင့်ပရီးမီးယားလိဂ်ရာသီရနာသားချိန်မတ်လကလေးကတောင်ကိုရီးယားနိုင်ငံကိုပြန်ခဲ့တာဖြစ်ပြီးစီးရီးလေ့ကျင့်မှုအသင်းတန်းကိုတက်ရောက်ခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံမှာရှိတဲ့အမျိုးသားတိုင်းဟာအသက်28နှစ်အရွယ်ရောက်တာနဲ့စီးရီးလေ့ကျင့်တဲ့တင်တန်းကိုတက်ရောက်ရတာဖြစ်လို့ဆွန်ကလည်းရာသီနားချိန်မှာဒီတင်တန်းကိုတက်ခဲ့တာဖြစ်ပါတယ်။2018ခုနှစ်အာရှအားသားပြိုင်ပွဲမှာတောင်ကိုရီးယားအသင်းဘိုဆွဲခဲ့တာကြောင့်ဆွန်ဟာ21လကြာစစ်မှုထမ်းခွင့်ကင်းလွတ်ခွင့်ရရှိခဲ့တဲ့ကြောင့်စစ်တင်တန်းသာတက်ရောက်ရတာဖြစ်ပါတယ်။ဆွန်ဟာပြီးခဲ့တဲ့တောက်ကြံလေးကတောင်ကိုရီးယားနိုင်ငံတောင်ပိုင်းရှိဂျီဂျိုကျွန်းမှာပြုလုပ်တဲ့ရေတပ်ဂုံပြူပွဲမှာထူးချွန်စုယူခဲ့တာတွေ့ရပါတယ်။သူတက်ရောက်ခဲ့တဲ့စစ်တင်တန်းမှာတနက်ပြစ်လှန်စွတ်တို့ဓာတုဗေဒဇီဝဗေဒဓာတ်မှန်ပညာတူဦးချင်းတိုက်ခတ်မှုစွမ်းရည်နဲ့ရှေးဦးသူနာပြုလေ့ကျင့်ခန်းတွေကိုလေ့လာခဲ့ရပါတယ်။စီရေးတင်တန်းပြီးသွားတဲ့နောက်ဆွန်ဟာဆက်သွယ်ရေးဝန်ဆောင်မှုတွေကို34လအတွင်းနိုင်ရီပေါင်း544နိုင်ရီလှုပ်ဆောင်ဖို့ကြံရှိနေသေးပါတယ်။ဆွန်ရဲ့ထူးချွန်မှုကိုစပါးအသင်းကဂုဏ်ယူကြောင်းလူမှုကွန်ရက်မှာဖော်ပြခဲ့ပြီးသူ့အနေနဲ့နောက်ပတ်ထဲမှာအင်္ဂလန်ကိုပြန်အပ်ွယ်ရှိပါတယ်။ဆွန်ဟာအက်စတွန်ဗီလာနဲ့ကစားခဲ့တဲ့ဖေဖော်ဝါရီလကပွဲစဉ်မှာလက်မောင်းဒဏ်ရာရရှိခဲ့လို့ရာသီကုန်ပြီးအနားယူရဖို့ရှိတယ်လို့နီးပြမော်ရင်ညိုကပြောခဲ့ပေမဲ့လက်ရှိပုံစံအရတော့အသင်းမှာပြန်လည်ပါဝင်နိုင်ဖို့ရှိပါတယ်။